ဒီနေ့ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့အသက်တာပဲဘုရားသခင်ကိုနံပါတ်1နေရာထားကျမ်းချက်ကတစ်ကောနှစ်ဖြစ်ပါတယ်တစ်ကောနှစ်ကျွန်တော်တို့အတူတူဖတ်ကြပါစို့ကျောင်းကယေရှုခရစ်သည်ဟူသောဘဝတိုင်းမှာအပြေခံတော်မူသောသခင်မတပါအဘေရာဘုရားပေတို့တွင်နာမတိမှကိုစိတ်မှစိတ်ခံရသည်ရှင်ဘောတို့ကဖိလိပ္ပိအသင်းတို့တင်လာများကိုပြောတဲ့စကားဖြစ်တယ်အားလုံးသိကြတဲ့အတိုင်းဖိလိပ္ပိဩဝါဒစာရိုးရိုးရေးတာမဟုတ်ဘူးဒီစာကိုရေးတဲ့ချိန်ခါမှာရှင်ဘောတို့ကထုံထဲမှာကြာနေတယ်ထုံထဲမှာအချင်းချချင်းထားတဲ့ခံနေတဲ့ချိန်ခါမှာသူကထုံထဲကနေပြီးတော့ဖိလိပ္ပိအသင်းတို့တင်လာများကိုရေးရဖြစ်တယ်ဒါကြောင့်မို့သူကအဓိကထားတာကတော့ဗာလဲဆိုလို့ရှိရင်ဒီမှာယေရှုခရစ်သည်ဟူသောလက်ဝါးကားတိုင်းမှာအသေးခံတော်မူသောသခင်မှတပါးခရစ်တော်မှတပါးကျွန်တော်တို့တခြားကိုဘာမှပို့ပေါ်ရမရှိဘူးကျွန်တော်တို့တက်တာမှာခရစ်တော်ပဲအဲဒီခရစ်တော်ဟာကျွန်တော်တို့ကကားတိုင်းပေါ်မှာအသေးခံပြီးတော့ကျွန်တော်တို့ကိုထာဝရအသက်ပေးတဲ့ဘုရားပဲဒါကြောင့်လို့အသက်တာမှာခရစ်တော်မှတပါးဘုသူ့ကိုမှကျွန်တော်တို့ဘုရားထားလို့မရကျွန်တော်တို့တက်တာမှာခရစ်တော်ပဲဘာလို့လဲကျွန်တော်တို့ရဲ့ကားတိုင်းပေါ်မှာတိတ်ခမ်းတယ်ကျွန်တော်တင်ရမယ့်နေရာကျွန်တော်ထာဝရငေးသွားမယ့်နေရာကျွန်တော်ကိုမတော်ဘူးကျွန်တော်ပူဇာကားတိုင်းပေါ်မှာတိတ်ခမ်းတယ်အဲ့ဒါကျွန်တော်စဉ်းစားတဲ့အခါမှာအသက်တာမှာဒါကျွန်တော်တို့ကိုကယ်တင်သွားတဲ့ခရစ်တော်ကိုနံပါတ်1နေရာမှာထားမယ်ဆိုတဲ့အရာအားလုံးကဆင်ပြေတာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့ဒီတိုင်းအနေနဲ့ဆိုရင်အသက်တာမှာဘုရားခင်ကိုနံပါတ်1နေရာမှာထားဖို့ရတဲ့ကဘာကျော်ပုဂ္ဂိုလ်ကြီးများသူတို့မျိုးမျိုးပြောထားတာအဲ့ဒီမှာပုဂ္ဂိုလ်သုံးရဲ့ပြောဆိုရတဲ့အရာကိုထုတ်ထားတယ်ပရမသုတ္တလူကတော့နာမည်ကျော်တဲ့ဒီကန်ဒီဆိုတဲ့ပုဂ္ဂိုလ်ကြီးပါတယ်အလုံးတည်းအိန္ဒိယကဖြစ်တယ် Action Express Priorities လူအပြုအမူကသူ့ရဲ့ဦးစားပေးမှုကိုပေါ်ပြတယ်ပြောချင်တာကတော့ဘာလဲဆိုရင်သူဦးစားပေးတာပါလေသူ့ရဲ့အမူအရာတွေမှာတွေ့ရတယ်။ဘာသာအလားပါကိုဦးစားပေးတဲ့သူသူ့အမူအရာပါလေတစ်ခါတစ်ချိန်လုံးအလားပြေနေမယ်တစ်ခါအလားနဲ့ပတ်တဲ့အဲ့ဒါလည်းရှာနေမယ်။သူဘဝတည်းမှာအလုပ်ကိုပဲအဓိကထားတဲ့လူအလုပ်ပဲလုပ်နေတယ်တဘောမှာအဲ့လိုသူ့ရဲ့ဦးစားပေးကသူ့ရဲ့အပြုအမူကသူ့ရဲ့ဦးစားပေးတယ်တခါတခါမှအိမ်တော်မှာဆိုလို့ရှိရင်လေနဲ့မရရှိတယ်တချို့ယောက်ျားတွေကအမျိုးသမီးကိုဦးစားပေးရမှမသိဘူးအမျိုးသမီးဘာလို့သဘောမစားဒီမစားကိုလို့ချင်တာပဲလုပ်နေတယ်အမျိုးသမီးကတော့စိတ်နာနေတာသဘောကိုယ့်ရဲ့အပြုအမူလေးတွေကကိုယ့်ရဲ့ဦးစားပေးဖို့ပေါ်ပြတယ်အဲကျွန်တော်တို့ဘုရားသခင်ကိုနံပါတ်1နေရာမှာထားတယ်လို့ဆိုရင်ကျွန်တော်တို့တက်တာဘယ်လိုအသက်ရှင်ရမလဲကျွန်တော်တို့ရဲ့အမူအရာကပေါ်ပြတယ်ဆိုတာနံပါတ်1ကျွန်တော်စဉ်းစားတယ်ဒုတိယတစ်ချက်ကတော့ဆရာကြီး recurrent ဆိုတာကျွန်တော်တို့နှစ်ချင်းလောကမှာအတင်းတော်အကြီးမားဆုံးကိုကြည့်ရှုတဲ့ပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်ကတော့ဘယ်လိုပြောလဲဆိုရင် living in light of eternity change your priorities ပြောချင်တာကတော့ထာဝရအသက်ရဲ့အလင်းမှာအသက်ရှင်ခြင်းဒီတဲ့တိဦးစားပေးမှုများကိုပြောင်းလဲစေသည်ကျွန်တော်တို့ခရစ်တော်ကိုယုံကြည်တယ်ထာဝရအသက်မှာအသက်ရှင်တဲ့သားသမီးတွေဖခင်သားသမီးတွေပဲအသက်ရှင်နေဆိုရင်ကျွန်တော်တို့အသက်တာတဖြည်းဖြည်းပြောင်းလဲသွားတယ်အရင်တော့ဆဲတတ်တယ်အရင်တော့ကိုးတတ်တယ်အရင်တော့ဘာလို့ဆိုလုပ်တတ်တယ်အခုတော့ဖခင်သားသမီးဖြစ်တဲ့အခါမှာဖခင်သားသမီးရဲ့အသက်ရှင်ခြင်းကတဖြည်းဖြည်းသူ့ရဲ့အကျင့်အဟောင်းတွေကိုပြုပြင်ပြီးတော့ဒါကြောင့်ကျွန်တော်တို့အသက်တာအလင်းကြီးဟူသောခရစ်တော်ရဲ့ထာဝရအသက်မှာအသက်ရှင်ကိုရည်ချတယ်ဘုရားမှာအသက်ရှင်မယ်ဆိုရင်ကိုယ့်ရဲ့အသက်တဖြည်းဖြည်းပြောင်းလဲသွားမယ်ဒါပေမဲ့လောကထဲမှာအသက်ရှင်တော့အဲလောကထဲမှာပဲကျွန်တော်သက်တာနေသွားမယ်ဒါပေမဲ့ဘုရားမှာကိုယ့်ရဲ့အသက်တာကိုတည်ဆောက်မယ်ဆိုရင်အဲဒီဘုရားရဲ့အလင်းကကိုယ့်ရဲ့အသက်တာကိုပြုပြင်သွားမယ်နောက်ဆုံးတစ်ချက်ကတော့ Joyce Meyer ဆိုတာအခု TV ထဲမှာတကယ်ပဲတရားဟောကောင်းတဲ့အမျိုးသမီးဖြစ်တယ်တစ်ချိန်ကသူ့ရဲ့အဖေကိုယ်တိုင်ကသူ့ကိုမဒိန်ချစ်ခဲ့တာဖြစ်တယ်
ဒါမဲ့သူ့ရဲ့ဘဝကိုသူတခါလဲဘုရားသခင်စီမှာအပ်ပြီးတော့သူ့ဘဝပြောင်းလဲလာပြီးတဲ့အခါသူ့အဖေကိုလည်းပြောပြီးတော့သူတရားဟောတယ်သူ့အဖေလည်းပြောင်းလဲသွားတယ်အခုသူတရားဟောဆရာမကြီးသူကပြောလဲဆိုရင် the key to having God's abundant life is keeping him in his rightful place in our priority ဘုရားသခင်ဤကျွယ်ဝသောအတ္တပိုင်ဆိုင်ဖို့တော့ချက်ဟာကျွန်တော်တို့ရဲ့ဦးစားပေးသောအရာများတွင်ဘုရားသခင်ကိုသူ့နေရာမှန်တွင်ထားရှိခြင်းဖြစ်တယ်ကျွန်တော်တို့အတ္တမှာတခါတည်းမှာဘုရားကိုဘုရားတော်နေရာမှာမထားဘူးခဲတော့တွေးကြတယ်ပဲအခုမြို့ထဲသွားလို့ရှိရင်တချို့ဆိုရင်ဘုရားဆင်းရဲတော်တွေကိုခြေကားရင်းမှာပဲဒီလိုပဲထားတာဘုရားရုပ်ကဲခြေကားနဲ့ကြော်သွားတယ်ဘုရားရုပ်ကတော့အောက်မှာရှိတယ်တကယ်ဆိုဘုရားကမြင့်နေရမယ်ပြောချင်တာတော့ဘာလဲဆိုတော့ဘုရားကိုဘုရားနေရာမှာမထားဘူးကျွန်တော်တို့ကဘုရားကိုတော့ကိုးကွယ်တယ်ပဲဘုရားကိုဘုရားနေရာမှာမထားဘူးဘုမဆိုကျွန်တော်တို့အခုဘုရားရှိမှဝတ်ပြီးကိုးကွယ်နေတယ်ဒါနဲ့ကိုတို့ချင်လို့လုပ်နေတယ်ဘုရားရှိမှဒီအဲ့ဒါမျိုးပြောချင်တာဒါကြောင့်မလို့ကိုယ့်ရဲ့အသက်တာဘုရားတကယ်ကျွယ်ဝတဲ့ abundant life ဆိုတာကျွယ်ဝတဲ့အသက်တာကိုပိုင်ဆိုင်လို့ရှင်တယ်ဆိုရင်တော့ချက်ကပါလဲဆိုရင်ကျွန်တော်တို့ရဲ့ဦးစားပေးအရာများမှာဘုရားကိုဘုရားနေရာမှာထားမယ်ဆိုရင်ကျွန်တော်တို့အသက်တာမှာနေရာမှလူမှဖြစ်လာမယ်နော်ကျွယ်ဝတဲ့အသက်တာကိုပိုင်ဆိုင်နိုင်ပါဒါကပုဂ္ဂိုလ်ကြီးများကအသက်တာမှာဘုရားသခင်ကိုနံပါတ်1နေရာမှာထားမယ်ဆိုရင်ဘုရားကိုဘုရားနေရာမှာထားမယ်ဆိုရင်အသက်တာဘယ်လိုဖြစ်လာမလဲဆိုတဲ့အချက်တွေပြောတယ်ဒီနေ့အချက်3ချက်တော့မှအချက်2ချက်ပါပဲအဓိကအနေနဲ့ဆိုပထမတစ်ချက်အနေနဲ့ကတော့အသက်တာမှာဘုရားသခင်ကိုနံပါတ်1နေရာမှာထားမယ်ကြံပိုက်တယ်အများကြီးရှိတယ်ကျွန်တော်တို့အချိန်တတ်မှတ်တဲ့အတွက်ကြောင့်ဒီမှာဆိုရင်ကြံပိုက်၄ဘက်ကိုပဲဆရာကြီးချက်ထားပထမကြံပိုက်ကထွတ်မြောက်ရာကျမ်းအခန်းကြီး20အဲ့ဒါကတော့ဘာလဲဆိုရင်ဝိတုချင်းနဲ့ဆိုင်တဲ့အရာတွေအများကြီးပြထားတယ်အဲ့ဒီမှာပထမဦးဆုံးတော့ပညာတော်7ပါးရဲ့ပထမဦးဆုံးအချက်မှာငါမတပါအခြားဘုရားကိုအခြားသောဘုရားကိုမကိုးကွယ်နဲ့ဆိုတာအမိန့်ပဲနော်ဘုရားကဒါကြောင့်မလို့ဘုရားရဲ့အမိန့်ကဘယ်လောက်ပြင်းတယ်လဲဆိုတာကျွန်တော်တို့ကပြောတာမင်းငါ့ကိုကိုးကွယ်ရဆိုရင်ငါ့ကိုပဲကိုးကွယ်ဘသူမှမကိုးကွယ်နဲ့တော့တခြားဘုရားလုံးဝမတက်မရှိနဲ့တခြားဘုရားလုံးဝမကိုးကွယ်နဲ့ငါ့ကိုကိုးကွယ်ငါ့ကိုရွေးရင်ငါ့ကိုပဲကိုးကွယ်ဟိုလိုဒီလိုမလုံးနဲ့ဒါကြောင့်မလို့ကိုယ့်ရဲ့အသက်တာထဲမှာဒီနေ့အသက်ရှင်တဲ့ထာဝရဘုရားတဆူလေးတော့ဘုရားကိုကျွန်တော်တို့ကိုးကွယ်ရွေးဒီဘုရားပြောတဲ့အတိုင်းပဲအသက်ရှင်အဲ့ဒါဆိုကျွန်တော်တို့အသက်တာပြီးပြောရတယ်ကျွန်တော်တို့တခြားဘုရားဆိုတာနော်ဟိုစေရီကြီးတွေဟိုရုပ်ထုကြီးတွေကိုပြောတာမဟုတ်ဘူးကျွန်တော်တို့ကိုနိုင်တဲ့အရာကိုပြောတာတမန်ကျမ်းစာထဲမှာပြောတယ်ကိုယ့်ကိုနိုင်သောအရာဒီကိုယ့်ရဲ့ဘုရားဖြစ်တယ်ဆိုတော့ဥပမာဆိုရင်ကိုယ့်ရဲ့အသက်တာမှာငွေကနိုင်တယ်ဆိုရင်ဒါငွေကိုကိုးကွယ်တာပဲကိုယ့်ရဲ့အသက်တာမှာအလုတ်ကကိုယ့်ကိုပြီးနေတယ်ဘာမှရုံးမထွက်နိုင်ဘူးဆိုတာအလုတ်ကကိုယ့်ရဲ့ဘုရားဖြစ်သွားပြီနောက်လောင်ကစားတွေချဲထီတွေပါရညာတွေပေါ့အဲ့ဒါကကိုယ့်ကိုဆွဲနေတယ်မိဘတွေကတားရင်လည်းမရဘူးမိန်းမတားလည်းမရဘူးတခါတည်းချဲထီထိုးအောင်ပါတီထိုးအဲ့ဒါမျိုးကိုယ်ကိုနိုင်တဲ့အရာတွေကကိုယ်ဘုရားဖြစ်ဒါကြောင့်မလို့အသက်တာမှာဘုရားတကယ်ပြောတယ်ငါမတပါအခြားသောဘုရားကိုကိုးကွယ်တယ်ဒါကဘုရားကိုနံပါတ်1နေရာမှာထားရမယ်အဲ့ဒီဘုရားပြီးရင်ဘာမှမစဉ်းစားနဲ့တော့အဲ့ဒီဘုရားကိုပဲစဉ်းစားတာကိုပြောတယ်နောက်တစ်ခုကတော့တရားဟောရကျမ်းခန်းကြီး6အခန်းငယ်4နဲ့5အိုဣသရေလအမျိုးနားထောင်တော့ငါတို့၏ဘုရားသခင်ထာဝရဘုရားသည်တဆူလီသောထာဝရဘုရားဖြစ်တော်မူ၏တင်းဤဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွင့်မဲ့ညာစွမ်းရှိသည်များနှင့်ချစ်တော်သခင်ခရစ်တော်ကသူ့ရဲ့နောက်လိုက်တော်တွေကသူ့ကိုစမ်းကြည့်တယ်ပညာဒီထဲမှာဘယ်ပညာကအကောင်းဆုံးလဲဘယ်အကြီးမြတ်ဆုံးလဲလို့မေးတဲ့အခါမှာခရစ်တော်ကဒီတရားဟောရာကျမ်းခန်းကြီး6 4 5ကိုယူပြီးတော့ပြန်ပြောပြတယ်အဲ့တော့သခင်ခရစ်တော်ကအဲ့ဒီကျမ်းပိုက်ကိုယူပြီးတော့အသုံးပြုတယ်ဆိုတာကဒီကျမ်းပိုက်ဟာအရန်ရေးကြီးတယ်ဆိုတာဒါကြောင့်မလို့သခင်ခရစ်တော်ကောက်လိုက်တဲ့ကျမ်းချက်သခင်ခရစ်တော်ရွေးပြီးတော့မှသူတရားဟောတဲ့ကျမ်းချက်ကအရေးကြီးဆုံးပဲဒါကြောင့်မလို့ဒီအရေးကြီးဆုံးချက်နှစ်ချက်ထဲမှာဣသရေလလူမျိုးကိုသူကပြုစုပြောင်းထောင်ပြီးတော့ဟိုခန္ဓာတိုင်းပြည်ထဲမှာပို့ဆောင်မဲ့အချိန်ခါမှာသူ့ရဲ့လူမျိုးကိုသူ
သူပြင်ဆင်တဲ့ခါမှာနားထောင်ငါတို့ရဲ့ဘုရားသခင်ထာဝရဘုရားတဆူရီသောထာဝရဘုရားဖြစ်တော်မူတယ်တဆူရီသောဆိုတဲ့သဘောကဒီဘုရားမှအပဆိုတဲ့သဘောဒီဘုရားအပြင်တခြားဘုရားဆိုတာအဲ့ဒီသဘောတဆူရီသောဘုရားရှိတယ်အဲ့ဒီတဆူရီသောဘုရားငါတို့ဘုရားကြီးမဟုတ်ဘူးခရိယန်ဘုရားကြီးမဟုတ်ဘုရားဘာသာဘုရားကြီးမဟုတ်အားလုံးနဲ့ဆိုင်တဲ့တဆူရီသောဘုရားကမ္ဘာလောကကြီးမှာအသက်ရှင်တဲ့ဘုရားတစ်ပါးပဲရှိတယ်တို့တွေအရာကျေးဇူးတော်ချီးမွမ်းရတခြားဘုရားတွေကိုမတော်အဲ့ဒီတဆူရီသောအသက်ရှင်တဲ့ဘုရားသခင်ကိုတည်ရတဲ့ခွင့်ရတယ်ကိုယ်ကိုယ်ရတဲ့ခွင့်ရတယ်အရာထူးခြားတဲ့သူများတယ်နော်ကျွန်တော်ကိုယ်ကိုယ်ရတဲ့ဘုရားသခင်တဆူရီသောဘုရားသခင်တကဘာလုံးနဲ့လူတိုင်းနဲ့ဆိုင်တဲ့ဘုရားဆိုတာကျွန်တော်တို့သိခွင့်ရတယ်တချို့တွေကမသိဘုရားဘာသာဆိုဘုရားဘာသာဘုရားလေးပဲဟိန္ဒူဆိုတဲ့ဟိန္ဒူဘုရားလေးပဲတခြားနဲ့မဆိုင်ဘူးဒါပေမဲ့ကျွန်တော်တို့တဆူရီသောဘုရားအားလုံးကိုဖန်ဆင်းတဲ့အရှင်အားလုံးရဲ့အချုပ်ဆိုတာကျွန်တော်တို့သိခွင့်ရတယ်အဲ့ဒါဘုရားကျေးဇူးပဲအဲ့ဒီမှာသူကပြောတယ်တင်းဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့ဆရာသုံးတဲ့စကားကတော့တရားမှာတရားတစ်ခုမှမချင်နဲ့ဘုရားသခင်ကိုတရားဆိုရင်တရားလုံးချင်လိုက်ဘာမှမချင်နဲ့အဲ့လိုပြောတာစိတ်နှလုံးအကျွေးမဲ့အစွမ်းတတိရှိတဲ့မြတ်ကျွန်တော်မှာရှိတဲ့မြတ်အားလုံးဘာမှမချင်နဲ့အကုန်လုံးဘုရားကိုချင်ဒါကဘုရားကိုနံပါတ်1နေရာမှာထားပါလို့အခုခေတ်စကားနဲ့ပြောနေတာဖြစ်တယ်နောက်တစ်ခုကရှင်မသက်ခန်းကြီး6:33ဒါကတော့ဘာလဲဆိုလို့ရှိရင်အဲ့ဒီဘုရားကိုအရင်ဆုံးနံပါတ်1မှာရှာပါမင်းအသက်တာမှာအလိုလိုမျိုးစားတင်းတုံးလေး5ခုရှိတယ်ဆိုရင်ပထမဦးဆုံးလုပ်ရမယ့်အလုပ်ကကောင်းကင်နိုင်ငံနဲ့ဖြောင့်မတ်ခြင်းတရားကိုရှာတာဒီဖက်မှာကောင်းကင်နိုင်ငံနဲ့ဖြောင့်မတ်ခြင်းတရားရှိတယ်ဒီဖက်မှာထိုအရာများစွာရှိတယ်အခုတို့ဒီအားလုံးကကမ္ဘာလောကသားတွေကကွန်ဆန်းရှိတာကမ္ဘာလောကသားအားလုံးကရှာနေတာကထိုအရာဆိုတာဘယ်လိုစားမလဲဘယ်လိုတောက်မလဲဘယ်လိုဝတ်မလဲဘယ်လိုမိမယူမလဲမိမယူလို့ရှိရင်ဘယ်လိုလုပ်မလဲယောက်ျားရရင်ဘယ်လိုလုပ်မလဲအိမ်ဘယ်လိုဆောက်မလဲကားဘယ်လိုဝယ်မလဲထိုအရာများပေါ်မှာကျွန်တော်အများကြီးသိတယ်ဒါကြောင့်ဘုရားသခင်ကပြောစဘုရားသခင်ရဲ့ကောင်းကင်နိုင်ငံနဲ့ဖြောင့်မတ်ခြင်းတရားကိုအရင်ရှာဒီနေရာမှာဆရာကကောင်းကင်နိုင်ငံဆိုတာခဏခဏရှင်းပြပြီးနော်ရှင်းပြပြီးဖြစ်တဲ့အဲ့ဒါတော့မပြောတော့ဘူးအခုဖြောင့်မတ်ခြင်းတရားကအစဆရာဘာထင်လဲဆိုတော့ဖြောင်းမနေမယ်ဖြောင်းမသွားမယ်ဖြောင်းမလုပ်မယ်အဲ့ဒါပြောတာမဟုတ်ဘူးဖြောင်းမခြင်းတရားဆိုတာကေတင်ခြင်းတရားကိုပြောတာဖြောင်းမခြင်းတရားဆိုတာလူတယောက်ကဘယ်တော့မှမဖြောင်းမနိုင်ဘူးတဲ့ဒါရှင်ဘောလို့ကဘယ်မှာပြောရောမှာခဏကမ္ဘာလုံးကြီးထဲမှာဖြောင်းမတဲ့လူတယောက်မှမရှိတယောက်မှမရှိဘူးတဲ့ဖြောင်းမတဲ့လူအဲ့ဒါကြောင့်မလို့ကျွန်တော်တို့ဘုရားသခင်ရှိမှဘယ်တော့မှမဖြောင်းမနိုင်ဘူးအဲ့ဒီဖြောင်းမပြီးမှကောင်းပြီးမှနိဗ္ဗာန်ရောက်မယ်ဆိုရင်ဘယ်တယောက်မှနိဗ္ဗာန်ကိုမရောက်နိုင်ဘူးဆိုတဲ့သဘောဒါပေမဲ့ဒီနေရာမှာတရင်ကောင်းတစ်ခုကဘာလဲဆိုလို့ရှိရင်အဲ့ဒီဖြောင်းမခြင်းတရားဆိုတာကယ်တင်ခြင်းတရားအဲ့ဒါကိုဘယ်သူပေးရလဲသခင်ခရစ်တော်ကပေးတာဘယ်လိုပေးတာလဲကျွန်တော်တို့ခံရမယ့်အပြစ်ကိုသာကားတိုင်းပေါ်မှာအသေးခံပြီးတော့ကျွန်တော်တို့ကိုမထိုက်မတန်ပဲကျွန်တော်တို့ကိုချစ်တနာတဲ့အတွက်ကြောင့်ကျွန်တော်တို့ကိုပေးတာဖြစ်တယ်။သူပေးတာကိုကျွန်တော်ယုံကြည်ပြီးတော့ယူလို့ရတာဖြစ်တယ်။ကျွန်တော်တို့ပိုင်တာမဟုတ်ဘူး။ကျွန်တော်တို့လုပ်နိုင်တာမဟုတ်ဘူး။အဲဒါဖြောင့်မတ်ခြင်းတရားဆိုတာဒါကြောင့်မလို့အဲ့ဒီကငါဒီနေ့ဒီလိုနေရတာဟာငါနေရတာမဟုတ်ဘူး။ငါဒီလိုလုပ်နိုင်တာဟာငါလုပ်နိုင်တာမဟုတ်ဘူးလို့သိပြီးတော့ဖျားပေးတာဆိုအဲ့ဒီသိချင်းရတယ်ဖြောင့်မတ်ခြင်းတရားပဲ။ဒါကြောင့်မလို့ဖြောင့်မတ်ခြင်းအရာလိုတဲ့ကောင်းကင်နိုင်ငံရဲ့သဘောတရားအရန်လို့လည်းကျွန်တော်တို့ဒါကြောင့်မလို့ကျွန်တော်တို့အသက်တာထဲမှာအိုးငါဒီနေ့ဘုရားသခင်ရှိမှဒီမှာအခုပွဲတော်မင်္ဂလာဝင်ဒီပွဲတော်မင်္ဂလာဘယ်သူတွေဝင်တယ်လဲဘုရားကဲ့သို့တန်ရှင်းတဲ့လူဘုရားကဲ့သို့ဖြောင့်မတ်တဲ့လူဘုရားကဲ့သို့အပြစ်ကင်းတဲ့လူတောက်လုံးတဲ့အရာဖြစ်တယ်ကျွန်တော်တို့ထိတ်တာမဟုတ်ဘူးဒါပေမဲ့အဲ့ဒီမထိုက်မတာကိုအပြစ်လုံးနေလေပဲအုံနောက်ထဲမှာမကောင်းတာကြံစီနေလည်းပဲအခုစားတယ်ဘာလို့စားရလဲငါတို့ကိုမဖြောင်းမတ်တော့လေအဲ့ဖြောင်းမတ်ခြင်းကိုငါတို့ကိုပေးသနာတဲ့အတွက်ကြောင့်ငါတို့ရတာလုံယူလို့ရတာမဟုတ်ဘူးစူးစမ်းလို့ရတာမဟုတ်ဘူးဒါကြောင့်မလို့
ဖျားပြီးလို့ရတာဖြစ်တဲ့ကြောင့်ဖျားကိုကျေးဇူးတင်တတ်ရတယ်ဖျားကိုအောင်းမိတတ်ရအိုးဖျားကျေးဇူးပဲငါအခုကြမ်းမာတာငါဖျားကျေးဇူးပဲငါဒီအလုံးလုံးနေတာကျေးဇူးအခုငါမိဘတွေရှင်သေးတယ်ကျေးဇူးပဲငါမိဘတွေငါပို့နိုင်ငါသမီးလေးငါပို့နိုင်ငါသားလေးငါပို့နိုင်တယ်ကျေးဇူးပဲဒါပါလေမထိုက်မတန်ပဲဖျားကပေးတဲ့အသက်ရှင်ခြင်းကျမ်းမာခြင်းအလုံးလက်ခံခြင်းအဲ့ဒါအမှတ်ချင်းတရားပဲအဲ့လိုမျိုးဘုရားကိုတည်တဲ့ဘုရားကငါ့ကိုကယ်တင်ခြင်းပေးတယ်ဘုရားကငါ့ကိုဖြောင့်မတ်စေတယ်ဆိုတာမင်းအရင်တည်ပါတဲ့ကျေးဇူးတည်တတ်ပါအရင်အဲ့ဒါဆိုတော့မင်းရဲ့ဖေအကြောင်းကိုကျေးဇူးတည်တယ်ဆိုရင်မင်းလိုတည်းထိုအရာများကိုမင်းတည်တတ်ပြီးဖြစ်တဲ့ကြောင့်မင်းရဲ့ဘုရားပေးမယ်ကျေးဇူးမတည်တတ်တဲ့တော့ငါလုပ်လို့ရတာငါတော်လို့ရတာငါတဲ့အိမ်လုံးကိုကျွေးတာအဲ့ဒီစိတ်ကြီးငါဆိုတဲ့စိတ်ကြီးကရှိနေတယ်ရှိတဲ့အခါဘုရားကိုလည်းမေးမယ်ဘုရားလည်းနံပါတ်1ပဲဖြစ်နေတယ်အဲ့ဒါနဲ့ဘာဖြစ်မလဲဆိုငါသဘောနဲ့ငါဘာဆိုလုပ်မယ်ဆိုတော့ဖြစ်လာတယ်ကမ္ဘာလောကကြီးတော့ငါတွေကြီးထွားပြီးတော့ငါတွေပဲစစ်တိုက်နေတယ်ဒါကြောင့်မလို့ခရစ်တော်ကအတန်တန်တတိပေးတာမင်းတို့ကမ္ဘာလောကကြီးထဲမှာတော်တော်ပဲစေသာသနာပလူတွေလိုမင်းတို့မနေနဲ့တာနာပလူတွေကတော့ဘယ်လိုစားမလဲဘယ်လိုတောက်မလဲအဲ့ဒါပူပန်ပြီးတော့အဲ့ဒါကိုပဲရှာကြတယ်အဲ့ဒါတော့ကမွေတယ်ဒါပေမဲ့မင်းတို့အဲ့လိုမဖြစ်နဲ့မင်းတို့ကြတော့ဖြောင့်မခြင်းတရားကိုငါပေးထားပြီအဲ့ဒီဖြောင့်မခြင်းတရားမင်းခရဘုရားရဲ့အလိုတော်ကိုလက်လျှောက်ပါမင်းဘာမှလုပ်ဆက်မလို့အကုန်လုံးကိုငါတည်ထားပြီအကုန်လုံးငါပေးမယ်ဆိုတဲ့သဘောအဲ့ဒီသဘောကဒီရှင်မသက်ခရစ်ဝင်ခန်းကြီး6 33ဖြစ်တယ်ဒါကြောင့်ဒါကပြောလို့မကုန်ဘူးဖြစ်တယ်တိတိကျွယ်ဝနေဖြစ်တယ်အဲ့ဒီဟာဒါကြောင့်မလို့ဒီဟာကိုကျွန်တော်တို့ပွဲတော်မင်္ဂလာပါဝင်တဲ့အခါအော်ငါဖြောင့်မတ်လို့မဟုတ်ဘူးငါတော်လို့မဟုတ်ဘူးခရစ်တော်နဲ့အတူငါဒီလိုမျိုးပြောတော့ပွဲတော်မှာဝင်စားရခြင်းဟာငါ့ကိုဖြောင့်မတ်ခြင်းတရားဆိုတာကိုတော်ကပေးသနာလို့ငါရတာပဲအဲ့လိုမျိုးကိုယ်စိတ်ထဲမှာတကယ်ကိုဘုရားကိုကြည်ညိုတဲ့စိတ်နဲ့ဒီပွဲတော်မင်္ဂလာမှာပါဝင်ဖို့ဖြစ်တယ်ရှင်လုကာအခန်းကြီး7နဲ့29နဲ့31ကလည်းဒါရှင်မသက်ခရစ်အခန်းကြီး6 33နဲ့အတူတူပဲပေါ်တယ်ဒါဆရာချုပ်တာယုံကြည်အားလည်းတော့သူတို့တဲ့သူပြောတဲ့စကားပါတို့အသက်တာမှာဘာလို့ဘုရားကိုနံပါတ်1နေရာမှာထားလိုက်လဲယုံကြည်ခြင်းမမှန်ဘူးလေယုံကြည်ခြင်းမမြဲဘူးလေယုံကြည်ခြင်းမလေးနဲ့ဘူးလေယုံကြည်ခြင်းမခိုင်ထဘူးလေအဲ့ဒီခါမှာဝေဝါးတယ်ယုံကြည်ခြင်းဝေဝါးရဲ့အသက်တာလည်းဝေဝါးတယ်မပြတ်တော့အဲ့ဒါကြောင့်တတိထားပါယုံကြည်ခြင်းမတည်တဲ့လူတွေနဲ့ပေါင်းပေါ်တဲ့ကောင်တတိထားရဘယ်သူပဲဖြစ်ဖြစ်စိတ်မချတော့ဒါကြောင့်လို့ယုံကြည်အားလုံးသောအားနေသောသူတို့တဲ့မင်းတို့လောကရမှာဘယ်လိုစားမလဲဘယ်လိုတောက်မလဲတောကမွေကိုဒီလိုပဲနေကြတာတဲ့အဲ့ဒီအရာတွေကိုတင်တို့အသုံးလိုကြောင်းကိုတင်တို့အဖတိတော်မူတယ်ဆရာကြီးအဲ့ဒီမင်းတို့ရဲ့အဖကောင်းကင်ဘုံမှာရှိတဲ့မင်းတို့ရဲ့အဖကတိတယ်တဏှာမှာဘာဖြစ်လဲမင်းတို့ဘာဆုတောင်းမလဲဆုမတောင်းခင်ကြတဲ့မင်းတို့ကောင်းကင်ဘုံမှာရှိတဲ့အဖကတိတယ်လို့အဲ့ဒီအဖကတိတယ်ဆိုအရင်ကြီးရှိတယ်နော်ဒီနေ့တစ်ခါမှာကျွန်တော်တို့အိမ်မှာကျွန်တော်တို့ရဲ့ဘဝအသက်တာမှာတဦးစီရဲ့အသက်တာမှာအခက်အခဲလေးတွေရှိတယ်ဘယ်သူမှမတည်ဘူးကိုယ်နဲ့ဖျားမတည်တယ်နော်ဒါကြောင့်မလို့ဘသူကကဘာလောကကြီးရဲ့ဘလောက်ပဲဆိုတာဒီတော့ခဲသူတို့ကဘာမှခုကိုမဆိုင်ဘူးဒါမဲ့ကိုယ်ကိုတည်နေတဲ့လူကကိုယ့်ရဲ့အခါအဲ့ဖျားတည်တယ်နှလုံးသားတည်တယ်အုံနောက်ထဲတည်တယ်လူတွေကကိုယ်တည်တာအပေါ်ရမယ်တည်တယ်ဒါပေမဲ့ဘုရားကတော့ကိုယ်အထဲမှာထိတယ်အဲ့ဒါကြောင့်အဲ့ဒီအထဲမှာထိကိုယ်ကိုထိတယ်ဆိုရင်ဆရာကျမ်းစာဘလို့ဆက်သူအိယာပေါ်မှာရှိတဲ့ချိန်ကမှလည်းကိုယ်ကသူထိတယ်မနဲ့ထားတဲ့ခါမှာလည်းပဲကျေးဇူးအပေါင်းကိုယူခဲ့ထိတယ်ဘယ်လိုပဲနေနေဘုရားကသူ့ထိတော်မူတယ်သူ့စစ်ကြောတယ်ဆိုတော့အဲ့ဒီဘုရားကတိတယ်ဆိုတာဒီနေ့တိလို့ရှိရင်နှစ်ပိုင်းရှိတယ်ပထမတစ်ပိုင်းကတော့လူတွေကမတိတဲ့အတွက်ကြောင့်ဝန်နေတယ်ကြီးခွဲတယ်အားငယ်တယ်တစ်ပိုင်းကတော့
ဖယားကတည်တဲ့အတွက်ကြောင့်အဲ့ဒါစိတ်ချရတယ်အဲ့ဒါပို့ပြီးတော့မှခံနေတယ်ကဘာလုံးကလည်းလူတွေအကုန်လုံးကမသိချင်နေပါစေဂယုမဆိုင်ချင်နေပါစေကဘာလုံးကိုဖန်ဆင်းတဲ့ဖယားကကိုယ်ဂယုဆိုင်တယ်ဆိုရင်ကိုတည်တယ်ဆိုရင်အဲ့ဒါတိတ်ခွန်အားရှိတယ်အဲ့ဒါကြောင့်ဒီနေ့ဒီမှာရှိတဲ့သာသမီထဲမှာလူတွေကအပြစ်ပယ်ခံပြီးတော့လူတွေကအမျိုးမျိုးမတိလို့အပြောခံရတဲ့လူတွေအားငယ်နေကိုရောဘုရားကဖြောင့်မတ်ခြင်းတရားလူကောင်းတော့တည်တယ်ကိုယ်စိတ်နှလုံးမှန်ဖို့ပဲရည်ကြည်တယ်ကိုယ်စိတ်နှလုံးမှာဘုရားသခင်နဲ့ဖြောင့်မတ်နေဖို့ပဲရည်ကြည်တယ်ဒါဆိုရင်ဘုရားသခင်ကကိုယ်အမြဲတမ်းကြည့်ရှုကိုရွေးကောင်းဒါဝိကိုရွေးချယ်တဲ့ကမှာသူ့အကိုတွေအရေးချင်းရှိတယ်သူ့ထက်လာတာသူ့ထက်တော်တာသူ့ထက်မြို့ထဲမှာအလုပ်လုပ်တယ်လို့အများရှိတယ်ပရိုဖက်ကသူ့ဖေကတယောက်ပြီးတယောက်သူ့အကိုတွေပြတယ်ဒါဟုတ်လားမဟုတ်ဘူးဒါဟုတ်လားမဟုတ်ဘူးသူ့သားလေသူပြတဲ့သားလေကိုပုံသွားတယ်တရားမဟုတ်ဘူးဒါမဲ့ရှိသေးတယ်ငါ့ကိုဘုရားကဆီလို့တယ်အဲ့ဒီသားကိုဘိတ်သိပ်ပြီးဖို့ငါ့ကိုဆီလို့တယ်ရှိသေးတယ်ဘယ်မှာလဲအဲ့ဒါမှသူ့ပြအော်ဟူးတို့ရဲမှာတူထင်းတယ်ငါသားပြောလို့ရှိတယ်အဲ့ဒီလူခေါ်ခဲ့လူကမသိဘူးဒါပေမဲ့ဘုရားကသိတယ်ဘုရားကသိတယ်ကဘုရားကရှာတယ်ဘုရားကကျွန်တော်ဘယ်လိုသိလဲဆိုပျောက်သွားရင်ဘုရားကရှာတယ်ဘုရားသားသမီးဖြစ်လို့ကတော့ဘယ်တော့မှမပျောက်ဘူးဒါကြောင့်မလို့နံပါတ်1လူတရားအချက်ကဘုရားသခင်ကိုတည်ကျွမ်းခြင်းဟာအရင်ကြီးချတယ်ထာဝရအသက်ဆိုတာဘာလဲလို့ခရစ်တော်ကိုလူတွေကမေးတဲ့အခါမှာခရစ်တော်ကပြန်ဖြေတယ်ဆိုရင်နော်ထာဝရအသက်ဆိုတာဒါတခင်ခရစ်တော်ကိုလည်းပဲတည်ကျွမ်းခြင်းတခင်ခရစ်တော်ဆေလွတ်တဲ့ခမည်းတော်ကိုလည်းတည်ကျွမ်းခြင်းကိုထာဝရအသက်လို့ခေါ်တယ်ထာဝရအသက်ဆိုတာဘာလဲဆိုလို့ရှိရင်ထာဝရအသက်ဆိုတာဘုရားကိုတည်ကျွမ်းခြင်းဘုရားကငါရဲ့အဖြစ်ကနေပြီးတော့ကယ်တင်တဲ့ဘုရားသခင်ဖြစ်တယ်ငါ့ကိုကောင်းကြီးမင်္ဂလာပေးတဲ့ဘုရားသခင်ငါ့ကိုတည်တဲ့ဘုရားသခင်ဖြစ်တယ်လို့တည်တာဖြစ်တယ်အဲ့ဒီတည်ခြင်းမှာနှမျိုးရှိတယ်တမျိုးကတော့ဘာလဲဆိုလို့ရှိရင်ဒီမှာဆရာရေးထားတယ်ဤကမ္ဘာလောကစัจ java လာအရာခတ်သိမ်းနဲ့မိမိကိုပိုင်တော်သူဒီအဘယ်သူဒီဒီတစ်ခေါက်လူရဒီမှာဆရာတွေလာပြီးတော့ကျမ်းစာတင်ပေးတဲ့အခါဆရာခွန်အားရတဲ့နှစ်ချက်ဒီတစ်ချက်ကတော့ဆရာမဒေါက်တာနတ်ဆာကတင်ပေးတာကိုယ်ကိုပိုင်ဆိုင်တဲ့လူကဘာလို့လဲကမ္ဘာလောကကြီးကိုပိုင်ဆိုင်တဲ့လူကဘာလို့လဲတခါကျတော့အိမ်ဝယ်ထားတဲ့အဲ့ဒီအိမ်ကြီးကကိုပိုင်ထားတယ်လို့ထင်တယ်မော်တော်ကားဝယ်ထားတဲ့မော်တော်ကားကြီးကကိုပိုင်ထားတယ်ထင်တယ်ကိုအိမ်ထဲမှာကိုကြိုက်လို့ဝယ်ထားတာတွေကကိုဟာလို့ထင်တယ်နော်အရာအလုံးမှာဘုရားသခင်ဖန်ဆင်းထားတယ်အရာအလုံးမှာဘုရားသခင်ပိုင်လာပဲဖြစ်တယ်ဒီနေ့အဲ့ဒါကိုသဘောပေါက်တယ်ဆိုရင်ခင်ဗျာလွတ်ချင်ရမယ်ဝိညာဉ်ရေးအရာမှာအဲ့ဒါကိုသဘောပေါက်တယ်ဆိုရင်လွတ်ချင်ရတော့မယ်ဒါကြောင့်မို့ကမ္ဘာလောကကြီးတစ်ခုလုံးနဲ့ကျွန်တော်တို့ကိုယ်တိုင်ကိုဘယ်သူပိုင်နေလဲဆိုဖန်ဆင်းတဲ့အရှင်ဘုရားသခင်ကလည်းပိုင်နေတယ်ဓမ္မရာဇဝင်ပရမဆောင်အခန်းကြီး2အခန်း7မှာဟာနာကချင်းဆိုထားတယ်ဒီကဟာနာမဟုတ်ကျန်တဲ့ဟာနာသူလည်းပဲတော်ပါတယ်အတိုင်းလေးကောင်းတယ်ယူလည်းချောတယ်တင်ရလည်းတော်တယ်ဘုရားသခင်ကိုဆက်ကပ်ထားတယ်နော်ဒီဟာနာကချင်းဆိုတာဘုရားသခင်ကသူ့အံ့ဩဖွယ်သူတည်နေတဲ့သူ့ရဲ့ဘာပုံလဲတဲ့အိမ်ကိုအသက်ပြန်ရှင်ခိုင်းပြီးတော့ဒါပေးလာတော့အဲ့ဒီခါမှာသူဝန်တာပြီးတော့ဘုရားသခင်ရဲ့တတ်နိုင်စွမ်းတဲ့တဘိုးကိုသူတစ်ချက်ဆက်ဆိုတာအဲ့ဆက်ဆိုတဲ့မှာကမ္ဘာလောကကြီးတစ်ခုလုံးကိုလောကတဲ့တိုင်ရင်အားလုံးကိုပိုင်လာဘုရားရှင်ပဲဒါကြောင့်မလို့လောကကြီးမှာတိချင်းတဲ့မျိုးစေအဲ့တိချင်းမျိုးပထမဆုံးတိချင်းရဆိုရင်ဒီကမ္ဘာလောကကြီးနဲ့ကျွန်တော်ကိုရားတယ်များပိုင်တယ်အဲ့ဒါပိုင်လေဆိုတာတိထားလိုက်ရင်ဘယ်တော့မှစိတ်ချမ်းသာလဲဘုရားသခင်ကကိုယ့်ရဲ့အမျိုးတွေကအမေကိုဘုရားသခင်ကခေါ်တော်မူတော့တယ်ဝန်နေမလားမနေဘူးပိုင်ရှင်ကသူ့တမီးကိုသူပြန်ခေါ်သွားတယ်ဘာမှဝန်နေစရာမလိုဘူးတ
တာရွေးကောင်းတဲ့နေရာမှာခေါ်ရတာဖြစ်တယ်ကို့အဖေကိုခေါ်တော်မူခြင်းပြုတယ်ဝန်နေစရာမဟုတ်ဘူးဘာလို့လဲပိုင်ရှင်အစ်စ်ကသူ့ပစ္စည်းကိုသူယူသွားတယ်ဒီလိုလောကတဲ့တာရွေးကောင်းတယ်အဲ့ဒါကိုသိထားလို့ရှိရင်လွတ်ချင်းရကိုယ်ပိုင်ဆိုင်ထားတဲ့တခါလေပိုင်ဆိုင်ထားတဲ့အရာတွေတခါဆွန့်သွားတယ်အဲ့ဒီအတွက်ဝန်နေစရာမရှိဘူးအကုန်လုံးကိုဖန်ဆင်းပြီးတော့အကုန်လုံးကိုပိုင်တဲ့အရှင်ကိုသာမှန်အောင်ဆက်ဆံလိုက်အဲ့ဒီပြန်ကပြန်ပေးနေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကအများကြီးဆက်ဝန်နေစရာမရှိဘူး။ဘာလို့ဆိုတော့ပိုင်ရှင်ဆိုဘယ်လိုလဲဆိုတော့သိသွားတယ်။နောက်ဆုံးကိုပြောမယ်ကိုရောပိုင်တာမပိုင်ဘူးကိုလည်းမပိုင်ဘူးတခါတခါမှာကိုပိုင်တယ်ထင်ပြီးတော့မှကိုအမျိုးမျိုးလုပ်ကြတယ်ဒီနေ့လူငယ်မှာလက်ဆက်ဟုတ်တယ်ကိုမပိုင်တဲ့ကြောင့်တေးချင်းနေဆိုပြီးတော့ကိုတတ်ကြည့်ပါဘုရားရှင်ကမတေးခိုင်းဘူးဆိုလုံးဝတေးလို့မရဘူးအဲ့ဒါကြောင့်ပြောတယ်စမ်းကြည့်ပါအိမ်မှာကိုတတ်ကြည့်ပါဘုရားရှင်ကတေးခွင့်မပေးရင်တေးချင်းတာတော့မတေးနိုင်ဘူးမှတ်ပြောဘာလို့လဲဆိုတော့အသက်တခင်ပိုင်ရှင်ဖြစ်တယ်အဲ့မတေးချင်းမှုဟင်းလို့ကိုတခါလဲဘလောက်ပဲဆရာဝန်ကောင်းတဲ့ဟိုကာကွယ်ဘုရားရှင်ကဒီနေ့တေးရမယ်ဆိုရင်တေးကိုတေးရမယ်အဲ့ဘယ်ဆရာဝန်တော့တယ်ဒါကြောင့်လို့အသက်ပိုင်ရှင်ဘုရားရှင်မရှိတယ်ဘုရားရှင်ရှိတယ်ကျမ်းမာခြင်းဘုရားရှင်မရှိတယ်ဘုရားရှင်ရှိတယ်စေကိုဝယ်လို့ရတယ်ဆရာဝန်ကိုပတ်စံပေးလို့ခိုင်းလို့ရတယ်ကျမ်းမာခြင်းဆိုတာတော့ဘုရားရှင်ပေးမှရတယ်ဒါတွေသိထားရမယ်အဲ့ဒါကပိုင်ရှင်ဆိုတာတဘောဒါကြောင့်မလို့ကိုလည်းမပိုင်တဲ့အတွက်ကြောင့်ကိုလည်းထင်းရမှာဒါကြောင့်မလို့ရှင်ဘောလို့ပြောလို့ဆိုတင်တို့ရဲ့ကိုခန္ဓာဟာဘုရားသခင်ဝိညာဉ်တော်ကျင်းဆက်တဲ့နေရာဖြစ်တယ်ပြည်တစားနဲ့တော်ပြီးတော့မှကိုခန္ဓာတော်တော့ပြီးတော့ဆက်တယ်ဆိုရင်ကိုခန္ဓာပြည်တစားကဲ့သို့တသွေးတသားပဲဖြစ်သွားပြီဘုရားသခင်ကိုအောင်းတဲ့နေရာကိုကိုကပြည်တစားနဲ့တော်ပြီးတော့ရောတော်လာတယ်ကိုမပိုင်တဲ့တော့တန့်ရှင်းစေရမိမဲ့ထားရဆရာဆိုတော့တမီးတွေဒီမှာနားပေါက်တော့မခွင့်မပြုဘူးဒါပေမဲ့အမေကဒါတော့ဒီလောက်ထိတော့မလွန်လို့ပါလေဆိုတာနဲ့အေးဒါဆိုရင်လည်းဆိုရင်မှနားပေါက်တာခွင့်ပြုတယ်ကိုခန္ဓာမှာတဘာဝအတိုင်းပဲနေပါဘုရားကြီးပေးထားတဲ့အရာအုံလှနေပြီအဲ့ပေါ်မှာကိုချစ်ပြီးချင်းနဲ့ဟိုကြောင့်ကျွန်တော်လုပ်ဒီမှာတချို့ဆိုစိတ်ငြိမ်ကြောင်ဒီလိုမှထိုးနေကျွန်တော်ဆရာစိတ်ပြည့်တဲ့တရားထိုးတဲ့လူတွေတွေ့တယ်ဒီတရားကိုမနာမိလို့ဒီတရားကိုနာမိရင်တော့သူထိုးမှာမဟုတ်ဘူးအဲ့ဒါ Facebook ထဲမှာတွေ့တယ်အဲ့ဒါစိတ်ပြပြီးတော့ပြန်ဖြောက်အောင်လုပ်တဲ့ခါကျတော့အရေးတွေကအကုန်လုံးတဘာဝလုံနေဖြစ်တဲ့ခါကျတော့ Michael Jackson ကြည့်လေသူရဲ့ဘုရားရှင်ဖန်ဆင်းထားတဲ့အတညိုလေးနဲ့ဆိုဘယ်လောက်ကြည့်လို့ခံမလဲဘာပိုက်ဆံကုန်စရာလည်းမလိုဘူးပိုက်ဆံကုန်ခံပြီးတော့တခါတည်းပိုက်ဆံတန်ပေါင်းများတော့ကုန်ခံပြီးတော့သူ့မျက်နှာသူ့ကိုယ်တွေအကုန်လုံးပြုတ်ပြနေတယ်နောက်ကျတော့သူ့ဆရာဝန်တေသွားတယ်သူ့ခုမဲ့လူမရှိတဲ့ခါကျရောဂါတွေထားနောက်ဆုံးတေခါလေးဆိုနှာခေါင်းတွေဝိုင်းတခါလည်းအမျိုးဖြစ်သွားတာရီယာကူမပိုင်ဘူးလေဘုရားသခင်ပိုင်ထားတာဖြစ်တယ်ဒါကြောင့်မလို့ကိုမိမလည်းကိုမပိုင်ဘူးကိုပိုင်နေမထင်နဲ့ဘုရားသခင်ခေါ်သွားရင်ကိုတားလို့မရဘူးဘုရားသခင်ပေးထားတဲ့မိမဖြစ်တယ်ဘုရားသခင်ပေးထားတဲ့ခင်မိုးဖြစ်တယ်ကိုယောက်ျားလည်းဘုရားသခင်ပေးထားတယ်ကိုမိမလည်းပဲဘုရားသခင်ပေးထားတာအိုးဘုရားသခင်ပေးထားတာပါလားအဲ့ဒါကိုလေးဆဆနဲ့ခေါ်တက်ရှင်ရမှာဖြစ်တယ်ကိုခန္ဓာကိုလည်းလေးဆဆနဲ့ကိုပြုစုရမှာဖြစ်တယ်ဆရာလက်စီကမရှိလို့ကိုစီချိုးနေပါလိမ့်မယ်အမှန်ဆိုရင်ဘုရားတကယ်ရှိမှစီကမရှိတာကိုခန္ဓာကိုမထိန်းတာဗဇတ်မထိန်းအစာကျူးတွေပါများကျူးတိုင်းစားတယ်ဒါတွေပေါ့နော်ဘဝရဲ့လူတွေလည်းပဲအဲ့ဒါခင်ဗျားတို့ဘုရားတကယ်ရှိမှမှားကျူးတာစားရတယ်ကျူးတာစားဒါလည်းပေါင်တရားပြည့်တဲ့ခါလဲရာပြည့်တော့ကျင်းပါတယ်
ဒါတွေကဘုရားသခင်ရှိမှမှားတယ်ဘာလို့ကိုမပိုင်ဘူးလေပိုင်ရှင်ခဏငါထားတာကောင်းလေးကွာပြုစုရမယ်ပြုထုံရမယ်အဲ့ဒါကိုတောင်းရှိတယ်ဒါကြောင့်အဲ့ဒီလူချင်းကိုဒီနေ့ရပါလားဩဘုရားသခင်အရာအလုံးကိုပိုင်ထားတာပဲဒါတွေဟာမထိုက်မတတ်မနဲ့ဘုရားကငါ့ကိုပေးတာပဲအဲ့ဒါလေးရှိချင်ဘုရားကိုယူကျိုးတဲ့စိတ်ရှိမယ်ဘုရားသခင်ကိုဝန်ခံတဲ့စိတ်ရှိမယ်ဘုရားသခင်ကိုချစ်တဲ့စိတ်လို့ရှိတယ်နောက်တစ်ခုကတော့ထာဝရဘုရားသခင်ရဲ့မိခဲ့တော်ဆက်တဲ့နေ့ဘုရားသခင်ရဲ့ကိုယ်နဲ့ဘယ်လိုတော်ဆက်လဲဒါဒီနေ့ဆရာကြီးလမ်းကျင်းထားဒီမှာလာတင်သွားတဲ့ခါမှာခရစ်တော်နဲ့ကိုယ်နဲ့ဘယ်လိုတော်ဆက်လဲဒါခရစ်တော်ကအဖဘုရားသခင်ကျွန်တော်ကဘုရားရဲ့သားသမီးနော်ဘုရားသားသမီးဆိုတဲ့တော်ဆက်ခြင်းကအဘဝတတမှာအရန်ကြီးကြီးတယ်ကျွန်တော်တို့ဘုရားနဲ့တော်ဆက်ပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထာဝရအသက်ဘယ်တော့မှမရှိဘူးကျွန်တော်ရဲ့သားအာလုံးကပပကျွန်တော်ရဲ့အဖေမဟုတ်ဘူးလို့ဘလောက်ပဲပြောသူ့သွေးသားကကျွန်တော်သွေးသားတယ်သူပြောလို့မရသူဘယ်လိုလူဆိုးပဲဖြစ်တော့သူကျွန်တော်သားပဲဘယ်လောက်ပဲတမရကြီးပဲဖြစ်တော့တာကျွန်တော်သားပဲကျွန်တော်သွေးနဲ့တော်ဆက်ထားအဲ့လိုမျိုးပဲဝိညာဉ်အရာမှာခရစ်တော်ကိုယုံကြည်လို့ရှိရင်ခရစ်တော်ရဲ့သားသမီးတွေဖြစ်တယ်ငါတို့ဘယ်တော့မှမပြောက်ပါဘူးဝိညာဉ်အပြင်ကောင်းကင်ဘုံမှာငါတို့ဒီနေ့ပိုင်ဆိုင်မှုရပါတယ်အဲ့ဒါဘုရားရဲ့ခြေစွပဲเนาะအဲ့ဒါကတော်ဆက်ခြင်းရတယ်ကဲဒါဆိုရင်အဲ့လိုတော်ဆက်တယ်ဆိုရင်ကျွန်တော်တို့ရဲ့အသက်တာပါအရေးကြီးတယ်ဆိုရင်ယုံကြည်သူအတွက်အရေးကြီးဆုံးအရာအဖဖရာရဲ့နှုတ်တော်တဲ့စကားတော်ကိုအဓိကပထမထားပြီးလက်ရှုံးအသက်ရှင်ဖို့လေကိုယ်တဘောနဲ့ကိုယ်အသက်ရှင်ဖို့မဟုတ်တော့ဘူးအဖေကမပြောလဲပြောတဲ့အတိုင်းကိုယ်အသက်ရှင်ဖို့ပဲဒါဆိုစိတ်ချမ်းသာပြီကိုယ်နဲ့ကိုယ်ရှာရှင်ပြီးလှုပ်ကြည့်လိုက်မှားလို့ရှိရင်ကိုယ်တောင်းပါမယ်ဒါကြောင့်မို့အဖေပြောတဲ့အတိုင်းအသက်ရှင်မယ်အဖေပြောတဲ့စကားတိုင်းလက်ရှုံးမယ်ဆိုကိုယ်အသက်တာမှာငြိမ်သက်စွာနဲ့ပဲဖရာရဲ့ကြည်ရှုလမ်းပြမှုနဲ့ကိုယ်အသက်ရှင်တော့ပါဖြစ်တယ်တချို့တွေဆုတောင်းတဲ့အခါမှာအခုဆုတောင်းတဲ့အခါမှာကျွန်တော်တို့အပြစ်သားတွေကိုခွင့်လွှတ်ပါဆရာကြီးလည်းခဏလာပြောတယ်ကိုယ်ကဘယ်သားဖြစ်ပြီးမှကိုယ့်ကိုအပြစ်သားလို့ပြန်ပြောနေတယ်ဆုတောင်းတဲ့အခါမှာအပြစ်တွေကိုဖြေလို့ဖြေရှင်းပါတဲ့ဖြေလို့ဖြေရှင်းပြီးပြီအဲ့ဒါဆုတောင်းတဲ့အထဲမှာတည့်ဖို့မဟုတ်ဘူးဒီနေ့ကျွန်တော်တို့ရဲ့အပြစ်တွေကိုခွင့်လွှတ်ပါဆိုတာအဲ့ဒါဒီစားအပြစ်ကိုပြောတာမဟုတ်ဒုစရိုက်အပြစ်တွေကိုပြောတာအခုနေ့စဉ်ကျွန်တော်တို့လုပ်နေတဲ့အပြစ်ဒုစရိုက်အပြစ်တွေကိုခွင့်လွှတ်ပါလို့ပြောတာဒါနဲ့ကျွန်တော်တို့စာရတာမီဖြစ်သွားတာမဟုတ်ဘူးဘုရားသားသမီးပဲဆရာတော်ပြောတယ်ဘယ်လိုပြောလဲတာဆိုတာမအိုင်နော်တမီးဆိုတမီးမိုက်တာဆိုတာမိုက်အပြစ်သားမဟုတ်ကျွန်တော်တို့အဲ့ဒါကိုဝတိခါရမှာဒါကြောင့်ဘုရားတကယ်လည်းကိုတော်ဆက်ပြီးတော့ဘုရားသားပြီးအသက်ရှင်ဖို့ရအရေးကြီးတယ်အဲ့ဒီနောက်ဆုံးတစ်ချက်ကျတော့မိမိရဲ့အသက်တာမှာဘုရားသခင်အားနံပါတ်1နေရာမှာထားမထားမိခဲ့လို့ဆန်းစစ်နေတယ်ဒီလိုကတော့ဆရာကကျောင်းဆရာလို့ပြီးတော့အတေးတူတင်သားတွေကကျောင်းသားတွေပြောတာလက်ထဲမှာစာရွက်ကလေးတွေပေးထားတယ်လက်ထဲမှာစာရွက်ကလေးတွေပေးထားတယ်ကိုယ့်ဟာနဲ့ကိုယ်အဲ့ဒါဖြေပါဆရာကပြန်ပေးဖို့မဟုတ်အဲ့ဒါတင်ထားဖို့ပဲထောက်တော့ဘုရားကိုအုံနောက်နဲ့တိတာလားဒါမှမဟုတ်လုံးသားထဲမှာရှိတာလားအဲ့ဒါတိတာဆိုတော့တိတယ်လို့ဝေးလိုက်ဘေးလေးမှာအနှလုံးသားမှာခရစ်တော်ရှိနေလို့ခံစားရင်ရှိတယ်လို့ရေးလိုက်တင်ဘယ်လိုရေးမလဲနောက်တစ်ခုကတော့ဘာလဲဆိုရင်နှစ်ချက်ရှိတဲ့ကတိယုံကြည်သည်နှင့်အကျင့်ကောင်းလာပြီးဖြောင့်မတ်ခြင်းတို့ရောက်ရှိတယ်အဲ့ဒါကမှန်လားအဲ့ဒါမှန်တယ်ဆိုရင်အမှန်ချက်လိုက်မှားတယ်ဆိုရင်အမှားချက်ခါကိုရဘာပြောလဲယုံကြည်သည်နှင့်ဖြောင့်မတ်ခြင်းတို့ရောက်ရှိသည်ထို့ကြောင့်အကျင့်ကောင်းလာသည်အဲ့ဒါဆရာတို့တင်နန်းထဲမှာတင်တာနော်ယုံကြည်သည်နဲ့အကျင့်ကောင်းလာတယ်တချို့ကယုံကြည်တဲ့အတွက်ကြောင့်အကျင့်ကောင်းတယ်အကျင့်ကောင်းတဲ့အတွက်ကြောင့်ဖြောင့်မတ်လာတယ်ဒါပေမဲ့ယုံကြည်သည်နဲ့ချက်ချင်းပဲဖြောင့်မတ်ခြင်းတို့ရောက်တယ်ဖြောင့်မတ်တဲ့အတွက်ကြောင့်တဖြည်းဖြည်းအကျင့်ကောင်းလာတယ်ဘယ်ဟာပုံမှန်လဲနော်အဲ့ဒါ
Monday say Machiba, Mare say Machiba. Kuku Sansi, Tumiaga Sialo, Kuku Sansi. A page of Sebu to go Mandele, Mandel Varo, Yotam Lodi, Mandel to Sebu Chira, me, Balo, and Pira, Baro, Yashi, and Yan. Ke Balo is Sebu to Balo Mandele. Oh, Nalima, a quality. Emma Bar, Pillows to go with each other. Not what, Niti, a sa, Patama, Somia, Lasa, Udigo. Oh, my Yitare, Tevare, Teres, Badam Tedele, Mateva, Baru Tedele, Daria, Peatic would not but in the Tamata, era Yichiro. Not a Peatic, cheese or Chimoya, Adiga. Then you look at them appearing a cheese or chimon as well. Attention, a great job, attention, a Christmas. Oh, Joe, why no? General, you will be a question than that you do. Tevare, Teresa, Bano Tele, a joining a Bano Tele, Materu, Balu Matele, no, Emma. With a moving a pinare. Not to go beyond the cheese or Chimoya Adiga Bale. Attention, had a bread of Chimonala, Jamare Chimonala, Aloka she had Chimonala, the Mo, Taura Teco, a Kame, cheese or Tete Yashi Jinja, Chimonala. No? Any building them a Kuye, can you check it with you? That's the happy people who are the book. If you are watching it with Naviro. Who had a pity who had a kid. Now, so many go in this way. At that time, Payatico number 10 near Matala Lucien. Mimi Alusana also it. Come up, Pini, but what at that time? Ma. Piatico number 10 near Matama is Mimi Sanda also let your job. Come up, Pini, Mimi Boa at that time. Bawa Paishin, Payatiking, who sued it for job. Aya Alo Nita, the Jap, our Winja Pilla, Mingalani, Piwa of the Pilame. The Madonna never Mingalani, Piwa of the Tasa, Mingala Shito to lose a Jana. Any Mingala Shito to Pilla, Puya, Bawa Paishin, Payatiking, put it up, who sued it. Alo Nita, the Japilla. Come on, Mapidari. Pishino Miarari, Erari, I will go jump in a mirror. Mingaran is a method of killing. The Nijanaya, no one to go. Yashina, Tito, on him, he was.